လူမျိုးခေတ်တင်ဒနာရဲ့ Today News အစီအစဉ်ကနေကြိုဆိုပါရစေ။ဒီကနေ့ထူးခြားတဲ့သတင်းတွေနဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာပါ။ဒီကနေ့အတွက်ထူးခြားတဲ့သတင်းကောင်းတွေကတော့ကံကောင်းမြို့နယ်ကိုအကြမ်းဖက်စစ်တပ်ကစစ်ကြောင်းထိုးနေပြီးကြေးရွာတွေကိုရွာလုံးကျွတ်မီးတင်ရှို့နေတယ်ဆိုတဲ့သတင်း။မော်ဘီကအကြမ်းဖက်စစ်တပ်ကင်းကိုမိုင်းခွဲတာနှစ်ဦးသေတယ်ဆိုတဲ့သတင်း။ကင်းအီပြည်နယ်မှာဆေးဘေးရှောင်နှစ်သိန်းနီးပါးရှိနေပြီးစားနပ်ရိက်ကကက်ခဲနေတယ်ဆိုတဲ့သတင်း။အကြမ်းဖက်စစ်တပ်ကိုဒေသခံပြည်သူကာကွယ်ရေးဘော်တွေစနိုက်ပါနဲ့ပစ်တာတအူးသေးတယ်ဆိုတဲ့သတင်း။အာဏာရှင်စက်ကြီးလူလူတပိတ်တွေမြန်မာနိုင်ငံနဲ့မှာဆန္ဒပြဆိုတဲ့သတင်းကိုတင်ဆက်ပြပါမယ်။ပြမောက်ဇုံနေနဲ့စစ်ကောင်စီတပ်တွေကဂံကောမြို့နယ်ကိုစစ်ကြောင်းထိုးနေပြီးကြီးရွာတွေကိုရွာလုံးကျွတ်မီးရှို့နေတယ်လို့ဒေသခံကာကွယ်တပ်တွေစီကသိရပါဗျ။အသက်ခံရတဲ့ပြည်သူအလောင်း9လောင်းကိုလည်းတွေ့ထားပြီးနောက်ထပ်ရွာတွေကိုမီးရှို့မဲ့အနေအထားရှိတယ်လို့သိရပါဗျ။ကူချိန်မှာတော့ဂံကောမြို့နယ်ကစမ်းမြို့ရွှေဘူတင်တော်ကြီးရွာတွေဟာရွာလုံးကျွတ်မီးရှို့ခံနေရတာဖြစ်ပါတယ်။ဂံကောမြို့နယ်ကိုလည်းစစ်တပ်ကအင်တာနက်လိုင်းဖြတ်တောက်ထားပြီးအင်အား200လောက်နဲ့ထိုးစစ်ဆင်နေတယ်လို့သိရပါတယ်။ဂျန်ကုန်တိုင်းမော်ဘီမြို့နယ်တဲဖြူစစ်မှုထမ်းဟောင်းကြီးရွာတွေကအကြမ်းဖက်စစ်ကောင်စီကင်းစကန်ကိုဒီနေ့မလတရက်မနက်မှာမိုင်းခွဲတိုက်ခိုက်ခဲ့တယ်လို့ Wyngen Urban Guerrilla Army ကသတင်းထုတ်ပြန်ခဲ့ပါတယ်။အဝေးထိုင်းမိုင်းနဲ့ပေါက်ခွဲတက်ခိုက်ခဲ့တယ်လို့သိရပြီးအကြမ်းဖက်စစ်ကောင်စီတပ်သားတအူးနဲ့ရဲတအူးသေဆုံးမှုရှိကြောင်း Wyngen Urban Guerrilla Army ကဆိုပါတယ်။ Wyngen Urban Guerrilla Army ရဲဘော်တွေဘေးကင်းစွာဆုတ်ခွာနိုင်တယ်လို့လည်းသိရပါတယ်။ကင်းနီပြည်နယ်မှာဒေသခံ 3,000 ဝန်းကျင်စစ်ဘေးရှောင်နေရပြီးစားနပ်ရိက်ကအခက်အခဲရှိနေတဲ့အတွက်စားနပ်ရိက်ကဆိုင်ရာအစီအမံအကြံပြုချက်6ချက်ကို KSCC ကဒီကနေ့ထုတ်ပြန်ခဲ့ပါတယ်။စစ်ဘေးရှောင်တွေကနေအင်းကနေအလင်းစလိုထွက်ပြေးလာရတာကြောင့်စာနယ်ဤခါဒီမယူနိုင်တဲ့အတွက်အခက်အခဲဖြစ်နေတာလို့ဆိုပါရယ်။ဒါကြောင့်ကင်းရင်နီပြည်နယ်အတိုင်းအမေကန်ကောင်စီ KSCC ကစံစဘာပြောင်းတဲ့ပဲမျိုးမျိုးကိုစနစ်တကျစုဆောင်းတူလောင်ထားပြီးမိသားစုတစုစာ၃ရက်စာအတွက်စံစီစားအခြေခံစည်းဝါးတွေကိုတုံ့ပို့ထားဖို့တိုက်တွန်းခဲ့တာပါ။ဒါအပြင်ပြည်သူလူထုအချင်းချင်းအပြန်လည်မျှဝေကူညီနေတဲ့ကနဦးစာနယ်ဤခါပြည်လက်မှုကိုတောင်းခံကြဖို့လည်းပြောထားခဲ့ပါရယ်။အခုချိန်မှာတော့ကင်းရင်နီပြည်နယ်ကိုအကြမ်းဖက်စစ်ကောင်စီကတာလုံအင်အားနဲ့စစ်ကြောင်းထိုးနေပြီးမြေပြင်မှာထိနာနေရကြောင့်ရေကြောင်းကနေပါစစ်ပေးချောင်စကန်တွေကိုပြတ်မှတ်ထားပြီးတိုက်ခိုက်နေပါတယ်မန္တလေးတိုင်းမြင်းညာနယ်စီမီကုံဘက်ကနေစကိုင်းတိုင်းမြောင်ဘက်ကိုစစ်ကြောင်းထိုးလာတဲ့ကျမ်းပတ်စစ်တပ်ကိုဒီကနေ့မလတရက်နေ့မှာ Burmese Guerrilla Force ကတပ်ဖြောင့်စနိုက်ပါနဲ့ဖြစ်ကတ်တိုက်ခဲ့ခဲ့ပါတယ်။အဲဒီတိုက်ခိုက်မှုအတွင်းအကျမ်းပတ်စစ်ကောင်စီတပ်သားတို့သေဆုံးခဲ့ပြီးဒေသခံပြည်သူကာကွယ်ရေးတပ်တွေထိခိုက်မရှိဘဲစုခွာနိုင်ခဲ့တယ်လို့ Burmese Guerrilla Force ကဆိုပါတယ်။ Burmese Guerrilla Force ဟာစကိုင်းတိုင်းနဲ့မကွေးတိုင်းရေစကြိုနေကနေလှုပ်ရှားပြီးအကျမ်းပတ်စစ်ကောင်စီတပ်ကိုကူးကန်တိုက်ခိုက်နေတာဖြစ်ပါတယ်။ကျမစစ်ကောင်စီကပြစ်ခတ်ဖမ်းဆီးတာတွေစတိုက်လို့နေပေမဲ့မြန်မာနိုင်ငံအနှံ့ကပြည်သူတွေဟာဆက်အနာချင်းစန့်ကျင်ကြီးတက်ဆန္ဒပြခဲ့ပါတယ်။စကိုင်းနယ်ကကျွတ်ပြည်သူတပိတ်စစ်ကြောင်းတွေအပြင်မန္တလေးမြို့ကကျောင်းသားလူငယ်တွေဟာလည်းဒီကနေ့မှဆက်အနာချင်းစန့်ကျင်ကြီးတက်ဆန္ဒပြခဲ့ပါတယ်။ရန်ကုန်နဲ့မန္တလေးမြို့ကြီးတွေအပေါင်းမြန်မာနိုင်ငံအနှံ့မှာကျမစစ်ကောင်စီကဆန္ဒပြသူတွေကိုပြစ်ခတ်ဖမ်းဆီးတာတွေလုပ်နေပေမဲ့ပြည်သူကတော့ဆက်အနာချင်းအလိုမရှိကြောင်းနေတိုင်းဒီပါဆန္ဒပြနေကြဆဲဖြစ်ပါတယ်။နောက်ရည်မှာလေလူငယ်ခေတ်သတင်းဌာနကနေနောက်ဆုံးရသတင်းတွေကိုတင်ဆက်ပြပါဦးမယ်ခင်ဗျာ။